အလုံးမင်္ဂလာပါအချိန်တွေကကုန်တာအရန်ကုန်မြန်နေမကြာခင်မှာပဲဒီနှစ်ဟာကုန်ဆုံးတော့မယ်เนาะအဲ့နှစ်မကုန်ခင်လေးမှာကျွန်တော်တို့ဘာတွေပြင်ဆင်ကြမလဲဘာတွေလုပ်ကင်ကြမလဲဘာတွေလှုပ်ဆောင်ကြမလဲဆိုတော့ဒီတစ်နှစ်လုံးကိုကျွန်တော်တို့တွေဘယ်လိုမျိုးတွေဖြတ်တန်းခဲ့ရလဲအခုမကုန်ခင်လပိုင်းလေးမှာဘာတွေပြင်ဆင်ထားရမလဲဘာတွေလှုပ်ဆောင်ကြရမလဲပထမဦးဆုံးတစ်ချက်အနေနဲ့ကတော့ပြန်လည်သုံးသပ်ပါပြန်လည်သုံးသပ်ဆိုတော့ကျွန်တော်တို့ပြီးခဲ့တဲ့လတွေเนาะဒီနှစ်ဆကနေစပြီးတော့အခုချိန်ထိကိုယ့်ရဲ့ဖြတ်တန်းခဲ့တဲ့လှုပ်ဆောင်ခဲ့တဲ့အရာတွေဘာလေးတွေရှိသလဲကိုဘာတွေအောင်မြင်မြင်လှုပ်ဆောင်ခဲ့သလဲပြီးမြောက်ခဲ့သလဲဒါလေးကိုပြန်ပြီးတော့သုံးသပ်ကြည့်ကြည့်ပါနောက်တစ်ခုကိုဘာတွေမလှုပ်ဆောင်ခဲ့သလဲမဖြစ်မြောက်သေးတာလဲဒါမှမဟုတ်မလှုပ်ရသေးတာလဲเนาะဆိုတော့အဲ့ဒါလေးတွေလည်းပြန်လည်းသုံးသပ်ပါသုံးသပ်ပြီးတော့အခုကြံတဲ့လမှာเนาะဘာတွေလှုပ်မလဲဆိုတာလေးတွေကိုစဉ်းစားဖို့သုံးသပ်ဖို့လိုအပ်ပါတယ်ဒါကြောင့်ကျွန်တော်တို့ကအမြဲတမ်းပေါ့เนาะလတိုင်းလတိုင်းလတိုင်းနှစ်တိုင်းနှစ်တိုင်းမှာသုံးသပ်ခြင်းတွေရည်ကြည်ပါတယ်တရက်တာကုံသွားရင်တော့မှကိုယ့်ရဲ့တရက်တာကိုပြန်လည်းသုံးသပ်ကြည့်ဖို့လိုအပ်ပါတယ်ဒီနေ့အကျိုးရှိတာဘာတွေလှုပ်ခဲ့တယ်လဲမနှက်ဖြံမှာဘာတွေဆက်လုပ်မလဲဒီသဘောမျိုးပါနော်အခုလဲကျွန်တော်တို့ဖြတ်တန်းခဲ့တဲ့လတွေနဲ့ကြံရှိနေတဲ့နှစ်မကုန်ခင်လလေးမှာနော်ဘာတွေဆောင်ရွက်ရမလဲဆိုတာကိုသိဖို့အတွက်ပြန်လည်သုံးသပ်ခြင်းဆိုတဲ့အချက်ကလေးကိုဆောင်ရွက်ဖို့လိုပါတယ်အဆင်ပြေခဲ့တဲ့အားတွေလည်းရှိမယ်အဆင်မပြေခဲ့တာတွေလည်းရှိမယ်ခက်ခဲခဲ့တာတွေလည်းရှိတယ်လို့အလွယ်တကူနဲ့အောင်မြင်စွာကြော်ဖြတ်နိုင်တဲ့ကိစ္စတွေလည်းရှိခဲ့ပါမယ်ဒါလေးတွေကိုသုံးသပ်ပြီးတော့ကျွန်တော်တို့တွေအားမလို့အားမရလည်းဖြစ်မနေပါနဲ့နော်ဟိုဘာသင်ခန်းစာတွေရလိုက်တယ်နော်ဘလိုမျိုးတွေထပ်ပြီးတော့ရှေ့ဆက်ဖို့ idea တွေစဉ်းစားထားတယ်လေဒါကိုအာယုံစိုက်ပြီးတော့သုံးသပ်ပါဒါဆိုရင်ကျွန်တော်တို့ဂျန်နယ်လာတွေမှာလည်းအကျိုးရှိရှိနဲ့ဖြတ်တန်းနိုင်တဲ့လာတွေဖြစ်လာမှာဖြစ်ပါတယ်နောက်နံပါတ်1အချက်ကတော့ရှေ့ဆက်ဖို့အတွက်ကျွန်တော်တို့အားတွေမိုးရမှာဖြစ်ပါတယ်နောက်လာတွေနောက်နှစ်တွေအောင်မြင်စွာနဲ့ကျွန်တော်တို့လိုချင်တဲ့ပန်းနိုင်ပြီးရရှိဖို့အတွက်အားသက်တွေဝေးဖို့လိုအပ်တယ်တင်ယူမှုတွေနော်စိတ်ဓာတ်မြင့်တင်မှုတွေစိတ်ခွန်အားရရှိစေမယ့်အကြောင်းအရာတွေနဲ့အသိပညာတွေဘုဒ္ဓတရားတွေကိုဖြစ်စည်းပြီးတော့ရှေ့ဆက်ဖို့အတွက်အားမွေးဖို့လိုအပ်ပါတယ်ရှေ့လာမဲ့လတွေနှစ်တွေမှာအောင်မြင်စွာနဲ့ဖြတ်တန်းနိုင်ဖို့အတွက်ကြုံရတဲ့အခက်အခဲတိုင်းကိုဖြေရှင်းနိုင်ဖို့အတွက်ကျွန်တော်တို့ကစိတ်ခွန်အားတွေရောရုပ်ခွန်အားတွေရောရှိနေဖို့လိုအပ်ပါတယ်ကျမ်းမှာတန်ဆွမ်းနေဖို့လည်းလိုအပ်ပါတယ်ဒါကြောင့်ကိုယ့်ရဲ့စိတ်ကောရုပ်ကောကိုအားအင်းနေ energy တွေအားရတဲ့ပြည့်နေအောင်ဖြည့်ဆည်းထားပါ။ကျမ်းမာရေကိုဒုက္ခယူဆိုင်ပြီးတော့စိတ်သစ်ခွန်အားသစ်တွေအားသစ်တွေကိုဝေထားဖို့လိုအပ်ပါလေ။ဒါမှလည်းကျွန်တော်တို့ရှေ့ဆက်ရမယ်လမ်းကြောင်းမှာခြေလမ်းတိုင်းမှာအင်အားအပြည့်နဲ့မြန်မြန်ဆန်ဆန်ရှောက်လမ်းနိုင်မှာဖြစ်ပါတယ်။အခုလိုဗီဒီယိုလေးတွေကိုအမြဲအားပေးခြင်းနဲ့ဆိုလို့ရှိရင်တော့ကျွန်တော်ရဲ့ YouTube Channel လေးကို Subscribe လုပ်ထားဖို့အတွက်ဖိတ်ခေါ်ပါတယ်။အားလုံးကိုကျေးဇူးတင်ပါတယ်